ခိုင်းအခုချိန်ကတော့တိလယူတရားထိုင်ရမယ့်အချိန်ဖြစ်ပါတယ်။တို့တကြောင်ယောဂီများရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကခန္ဓာညာယဝိပဿနာအလုပ်လုပ်တော့မယ်ဆိုရင်တဲ့လျောင်းထိုင်ရက်သွား၄ပါးသောဣရိယာပုတ်နဲ့မြတ်တတ်တယ်လို့အထုံနေပါတယ်ထိုင်မရဲ့လို့လည်းမဟုတ်ပါဘူးတွားရင်နဲ့လည်းရှုနိုင်ပါတယ်လျောင်းရင်နဲ့လည်းရှုနိုင်ပါတယ်ထိုင်ရင်နဲ့လည်းရှုနိုင်ပါတယ်ရက်ရင်နဲ့လည်းရှုနိုင်ပါတယ်လျောင်းထိုင်ရက်သွားဣရိယာပုတ်၄ပါးအဲ့ဒီဣရိယာပုတ်၄ပါးမှာဘုရားရှင်ကိုရောင်မြတ်ကြီးကထိုင်ခြင်းဣရိယာပုတ်ကိုဥစားပေးပြီးတော့တခန်းတနာကြီးဟောပြပါတယ်။ဘာကြောင့်ထိုင်ခြင်းဣရိယာပုတ်ကိုဣရိယာပုတ်၄ပါးတည်းကထိုင်ခြင်းဣရိယာပုတ်ကိုတိတန့်ရွေးချယ်ပြီးတော့ဟောရပါလိမ့်မလို့လို့မေးရင်တမာရီတီထောင်တဲ့နေရာမှာထိုင်ခြင်းဣရိယာပုတ်ဖြင့်တမာရီတီထောင်တာသည်ပို၍ပို၍စိတ်တည်ငြိမ်လွယ်တယ်တမာရီရလွယ်တယ်ဒါကြောင့်မလို့ထိုင်ခြင်းဣရိယာပုတ်ကိုမြတ်စွာဘုရားကအဓိကတခန္တနာအဖြစ်ဟောကြားတော်မူတယ်။ဘာကြောင့်ဟောကြားရတယ်လဲဆိုရင်တမာတိရလွယ်လို့ဆိုတဲ့အဖြစ်ကပေါ်လာပါတယ်။ဘယ်ဘက်လို့ကိုအောက်ကထညာဘက်လို့ကိုအပေါ်ကတင်လက်မှတ်နှစ်ခုချင်းစင်ငယ်မြထိတာတုံးမထမ်းနဲ့တမာတိတည်ထောင်တဲ့နေရာမှာအရေးကြီးပါတယ်။တမလီကိုထိုင်မှခါကိုဖြောင်းဖြောင်းထားပါမျက်နှာကိုရှစ်တရှုတဲ့တဲ့ထားပြပါရှေ့ကိုလည်းစိုက်မနေစင်းနဲ့နောက်ကိုလည်းလမ်းမနေစင်းနဲ့ဘေဘီဝေယာကိုလည်းစောင်းမနေစင်းနဲ့တဲ့တယ်ကလေးသားတချို့ကတရားထိုင်နေဆိုခေါင်းကြီးအောင်ငုံထားမှာမဟုတ်ဘူးအလားမငုံထားခေါင်းထမ်းခေါင်းကိုအကောင်းဆစ်တဆစ်တဲ့တဲ့တဲ့လာတယ်အကယ်၍ငမ်းကြီးချင်တဲ့သဘောကလေးပေါ်နေတယ်ဆိုရင်ဘောကြီးတို့အိတ်ငိုက်ဖြောင်းနေနေပြီဆိုတော့မှအရှင်မမောက်ကလန်ကိုမြတ်စွာဘုရားဟောတဲ့မောက်ကလန်တုတ်တံမှာသွားကြည့်မယ်ဆိုရင်အိတ်ငိုက်ဖြောင်းနေနေပြီရှိချက်ပါတယ်အဲ့ဒီအိတ်ငိုက်ဖြောင်းနေနေပြီရှိချက်တဲ့မှာဘာပါလဲဆိုပြင်းပြင်းရှူရမယ်ပြင်းပြင်းဆိုင်ရမယ်ဆိုတာပါပါတယ်အဲ့တော့တိတ်ပြီးတော့မှငိုက်မိနေတဲ့သဘောတရားလေးတွေဖြစ်နေတယ်။စိတ်ဤထိုင်မှန်ခြင်း၊ရုပ်ဤထိုင်မှန်ခြင်း၊ထိနာမိတ္တ။စိတ်တည်လင်းလံ၊ရုပ်တည်လင်းလံနေမယ်ဆိုရင်အဲ့ဒီအချိန်မှာအာနာပါနကိုပြင်းပြင်းကလေးရှုပစ်လိုက်။အဲ့ဒါမှဓာနာကလတ္တတွေနန်းဆန်းတက်ကြွလာအောင်လို့ဒါပြင်းပြင်းရှုပြင်းပြင်းဆိုင်ပါလို့မြတ်စွာဘုရားခန့်နိုင်ခြင်းဖြစ်ပါတယ်။တဏှာလုံးလုံးပြင်းပြင်းရှုရမယ်။တဏှာလုံးလုံးပြင်းပြင်းဆိုင်ရမယ်လို့ဒီလိုဘုရားမဟောပါဘူး။ဒါကြောင့်မလို့တရိဌာယောဂီတို့ပြင်းပြင်းရှုပြင်းပြင်းဆိုင်တယ်ဆိုတာကငါမြည်တဲ့အချိန်စိတ်တွေတပြက်လွတ်တဲ့အချိန်စိတ်တွေစောက်တီးရမရတဲ့အချိန်ဆိုရင်စိတ်ကိုစုစည်းတဲ့တမာတိတီထောင်တဲ့အနေနဲ့ပြင်းပြင်းလေးရှူပြင်းပြင်းလေးဆိုင်အဲဒီလိုမှလည်းမဟုတ်ငါမြည်တာလည်းမဟုတ်တွေ့ဝေတာလည်းမဟုတ်ပြက်လွတ်တာလည်းမဟုတ်ဗျာတို့တော်ကခန္ဓာကိုယ်ကလန်းဆန်းတက်ကြွနေပါလေဗျာအဲကဲအဲ့ဒါဆိုရင်တော့ရိုးရိုးလေးရှူရိုးရိုးလေးဆိုင်ပုံမှန်ရှူပုံမှန်ဆိုင်လုံးမရှူနဲ့ဗျာမများနဲ့ရှာမရှူနဲ့မမဗျာတို့တော်တို့ဘုရားရှင်ကိုတော်မြတ်ကြီးရဲ့အလိုတော်ကြအတိုင်းထိုင်ခြင်းဣရိယာပုတ်ပြင်တမလင်ကိုလည်းထိုင်မိပါပြီပြေရခါကိုဖြောင်းဖြောင်းလေးထားပြီးတော့မှဥကောင်းကိုရှစ်တူရှူတက်တက်ထားပြီးပါပြီဗျာရှစ်ကိုလည်းမဆိုင်နောက်ကိုလည်းမလန်းဘေးဘေးဝဲရကိုလည်းမဆောင်းစေပဲနဲ့ကျတော့တခြားနေပြီပါပြီဗျာဘဘဲလုတ်ကိုအောက်ကထညာဘက်လက်ကိုအပေါ်ကတင်းလက်မနှစ်ခုချင်းစင်းငယ်များထိထားပါဗျာဆိုလို့ရှိရင်ထိုင်ခြင်းဣရိယာပုတ်အချိုးကျပြီဆိုတော့မှမြတ်စွာဘုရားကဘာပြောတယ်လဲတတောဘိက္ခဝေဘိက္ခုဝိဟာရိယတမဇာနကာရိအယောအယံဝအမကံတတိအယံဝအမကံအနုတာတနိတဲ့ဒါဘာပြောသလဲဆိုရင်တတိထားလို့ပြောလိုက်တာမှန်ပါဗျာတပိတော်တို့ဘယ်ပေါ်တတိထားရမှာလဲဗျာဆိုလို့ရှိရင်ပါဠိတော်ကဘာပြောသလဲတတောဝါအတ္တတတိတတောဝါပတ္တတတိတတောတတိရှိသည်ဖြစ်အတ္တတတိထွက်လေကိုထုတ်เสียရဤတတောတတိရှိသည်ဖြစ်ပတ္တတတိဝင်လေကိုရှုဆရာဤတဲ့ဝိပဿနာအစအာနာပါနကဆိုတဲ့အတိုင်းတို့မိပါများဝင်လေဝင်လိုက်ဩဒါဝင်လေပါလားလို့သိပေးလိုက်ဒါယောဂီအစ်စ်များအတွက်ဘုရားတို့ဦးစားပေးပြောပါလေယောဂီအဟောင်းချစ်နေကြယောဂီအဟောင်းဖြစ်ပြမြင်နေတဲ့ယောဂီများကတော့မိမိမြင်ဆက်ဖြစ်ပြကိုသာလည်းများကဆက်ပြီးတော့လိုက်ပေးပါဘုန်းကြီးတရားနောက်ကိုလိုက်ရမယ်လို့မဟုတ်ပါဘူးအခုဘုန်းကြီးသင်ပေးနေတာကစာအထုတ်ကစာယောဂီအစ်စ်များအတွက်ဦးစားပေးအနေနဲ့ဘုန်းကြီးသင်ပြနေခြင်းဖြစ်ပါတယ်ကွမ်းကုတ်ဖြစ်ပြပညာပရမကွလို့ဖြစ်ပြကလေးနန်းနန်းနဲ့မြင်နေတယ်ဗျာဆိုတော့ဒါတွေမလို့တော့ဘူးပေါ့ဒါတတိကအဲ့တော့ဝင်လေးလေးဝင်လာရင်လဲဩဒါဝင်လေးပါလားလို့တည်ပြလိုက်
ထွက်လေးလေးဖြတ်သွားရင်လည်းဟောလာထွက်လေးပါလားလို့တည်ပြလိုက်အမှုမဲ့အမတ်မဲ့မရှိမဆိုင်မြင်စင်နဲ့ဝင်လေဝင်တိုင်းတီးထွက်လေးထွက်တိုင်းတီးဝင်လေလေးဝင်လိုက်ဟောတာဝင်လေပါလားလို့တည်ပြလိုက်ထွက်လေးလေးထွက်သွားရင်ဟောဒါထွက်လေးပါလားလို့တည်ပြလိုက်ဝင်လေဝင်တိုင်းတီးထွက်လေးထွက်တိုင်းတီးဖခင်ကလည်းတည်ပြပါလို့ပြောတယ်အဲဘာဖြစ်လို့တည်ခိုင်းတယ်လဲဆိုတော့ဒါပါလို့တာလို့ဆိုရင်တမာဒိန်ဘိကဝေဘာဝေထဘိကဝေချက်သားချက်သမီးတို့တမာဒိန်တမာလေးကိုဘာဝေထအထုလိုက်ကြသမှာကွာတဲ့တီထောင်လိုက်ကြသမှာကွာဝါမြန်မာလိုပြောရင်တမာတိအရင်တီထောင်မအောင်လို့ဒါပြောတာအရှင်မြတ်တို့ရတော့ဘာဖြစ်လို့တမာတိတီထောင်ရတာလဲပြ။အိုးတမာတိတော့ယထာဘူတံပဇာနာတိတမာတိတီကြီးနေတဲ့ယောဂီမှာတန်းလင်းခန္ဓာကဖောက်ပြန်ပျက်စီးပြတာကိုအမှန်တိုင်းတွေ့နိုင်မှမြင်နိုင်မှတိနိုင်မှဖြစ်ပါတယ်။တမာတိမှမတီထားတဲ့ပုဂ္ဂိုလ်ကြတော့ဖောက်ပြန်နိုင်ဖောက်ပြန်နိုင်မတိနိုင်တော့ဘူး။ဒါကြောင့်မလို့ခန္ဓာကိုယ်ကဖောက်ပြန်နိုင်ဖောက်ပြန်နိုင်ဟုတ်တိုင်းမှန်စွာသိဖို့ရအတွက်ဖြစ်တယ်လည်းသိပြတ်တယ်လည်းသိဖို့ရအတွက်တမာတိသိအရေးကြီးတာပဲဒါကြောင့်တမာတိတော်ယထာဘူတံပဇာနာတိတမာတိတော်တမာတိတည်ကြည်တော်ပုဂ္ဂိုလ်မှတာလည်းယထာဘူတံခန္ဓာကဖောက်ပြန်တာလည်းအမှန်တိုင်းသိမယ်ပျက်စီးတာလည်းအမှန်တိုင်းသိမယ်အဓိကရောက်ကိုဖြစ်ပြက်မြင်ဖို့ရအတွက်အလုံးလုံးနေတာလေဒါကြောင့်ဖြစ်ပြက်မြင်တဲ့လမ်းကြောင်းမှာတမာတိမပါလို့ဘယ်ရမလဲဒါကြောင့်ယောဂတို့သတ္တိအားဖြင့်တမာတိတည်ထောင်ကိုကြိုးစားတမာတိဆိုတဲ့နေရာမှာဥပ္ပစာရတမာတိအပ္ပနာတမာတိခဏိကတမာတိဇာနတမာတိရဲ့လို့တမာတိတွေရှိပါတယ်ဒီနေရာဝိပဿနာအလိုရှိရသောတမာတိသည်ခဏိကတမာတိခဏိကတမာတိဆိုတာစိတ်ကလေးတည်ငြိမ်ယုံမြတည်တဲ့တမာတိမျိုးအဖြစ်မြင်ယုံအပြတ်မြင်မြတည်တဲ့တမာတိမျိုးဖောက်ပြန်တယ်ဖောက်ပြန်တယ်တည်တာခဏိကတမာတိပျက်စီးတိုင်းပျက်စီးတိုင်းတည်နေတာဟာခဏိကတမာတိဒါကြောင့်ဝိပဿနာမဲ့ပြည့်အလိုရှိအပ်သောတမာတိဒီခဏိကတမာတိလို့မှတ်ပါ။ဟိုဇာနတမာတိလို့ပါလို့ကြတော့ဝိပဿနာကတော့အလိုမရှိသေးဘူး။အဇံပြံမုတ်ပြံနာတွေဟာပြီးတဲ့အခါကျတော့ဒီလောကီဘက်ဆိုင်တဲ့ဇံတမာတိမျိုးဒါမျိုးမဟုတ်ပါဘူး။အဲ့ဒါဒီနေရာမှာတရားအထုပ်ဆာယောဂီတာဖြစ်ဒုက္ခပြတ်ဒုက္ခကိုမြင်နိုင်တဲ့ဝိပဿနာကိုဓာတ်ရဲ့အကျိုးပြုနိုင်သောခဏိကတမာတိကိုဒါလည်းအလိုရှိတယ်လို့မှတ်ပါ။အဲ့ကြောင့်ဝင်လေဝင်တိုင်းတိထွက်လေထွက်တိုင်းတိဒါတမာတိတည်ထောင်တာတမာတိတော့ယထဘူတံပဇာနာတိတမာတိတည်ကြည်တဲ့ယောဂီမှသာလေခန္ဓာကဖောက်ပြန်ပျက်စီးပြတာကိုဟိုတိုင်းမှသာသိနိုင်မယ်ဒါပထမတမာတိတည်ထောင်တဲ့ပထမအစစ်မဲရှိတယ်ဝင်လေဝင်တိုင်းတိထွက်လေထွက်တိုင်းတိအဲ့ဒီကနေတစ်ဆင့်တိုးပြီးတော့တိလိုက်ကြရအောင်တတိတိုင်းတစ်ဆင့်တိုးပြီးတော့အလုံးလုံးကြရအောင်ဝင်လေလေးဝင်လာရင်တတိထလိုက်လေးဆိုတာကလည်းယုတ်တရားပဲနှာတိပြဆိုတာကလည်းယုတ်တရားပါပဲလေကလည်းယုတ်တရားပဲနှာတိပြကလည်းယုတ်တရားပါပဲတတိထဝရိယဆိုင်မမှန်ကလေးရှိမမှန်လေးဆိုင်လေဆိုတာကလည်းယုတ်တရားနှာတိပြကလည်းယုတ်တရားအဲ့လေလေးနှာတိပြတဲ့ဝင်လာပြီဆိုလို့ရှိရင်ယုတ်နှစ်ခုပေါင်းစပ်တဲ့အတွက်ကြောင့်မလို့လေလေးကနှာတိပြတဲ့တိုးဝိထိခာပြီးဝင်လာတာယောဂီတွေ့ပါလိမ့်မယ်ဥက္ကလေးတွေပြန်မှတ်ထားပေးဥက္ကလေးတွေပြန်မှတ်ထားပေးဓမ္မတန်လည်းယောဂီတို့တတိထဝရိယဆိုင်ဥက္ကလေးတွေသတိကြတာဆိုဩဒါငမိတဲ့သဘောလေးပါလားတိပြီးရင်ဥက္ကလေးပြန်မှတ်ထားပေးလိုက်ဘလို့မှထိမရဘူးမြတ်ကျော်လေးလေးလံလာဆိုပြင်းပြင်းလေးရှုပြင်းပြင်းလေးဆက်လိုက်ဒါအိမ်ငှိုက်ဖြောင်းလေးနေပြီဘုရားကိုယ်တိုင်ဟောတာလို့နာပြင်းတတ်တယ်ဆိုတော့နှယောက်ကိုဆွဲလိမ့်တာမျိုးတွေစာရီအံပလိုက်တာမျိုးတွေဇင်းညာကမဏထားရှောင်းလိုက်တာမျိုးတွေအဲ့ဒါအိမ်ငှိုက်ဖြောင်းနေတဲ့ဒီထဲမှာအကုန်ပါတယ်တတော်ဒီမှာတော့ပရိသတ်ဒုတကမဖြစ်ရလေအောင်ထန်ကြီးဧရိယာပေါ်နဲ့ပြင်းပြင်းလေးရှူပြင်းပြင်းလေးဆိုင်လိုက်အဲ့ကြောင့်သတန်းကလတာတွေနိုးကြွားတက်ကြွလာပြီဆိုတဲ့အခါကျတော့မှပြန်ပြီးတော့မှမိမိထင်ရှားရာဖောက်ပြန်တဲ့ခန္ဓာလေးကိုရှိမရှိစွာလိုက်ပြီးတော့ဆုံးဖြတ်ရမယ်အကဲခံရမယ်ဒါကြောင့်တတိတာဝရိယဆိုင်တမန်ကြီးတည်တောင်းလို့ဝင်လေလေးဝင်လာရင်တိုးပြီးတော့ဝင်လာတာရုပ်ကိုသိလိုက်မယ်လေဆိုတာလည်းယုတ်တရားနှာတိပြကလည်းယုတ်တရားယုတ်နှစ်ခုပေါင်းဆက်လိုက်တဲ့အခါမှာလေလေးကနှာတိပြတဲ့ကိုတိုးဝေးပြီးတော့ဝင်လာတာယောဂီတွေ့လိုက်မယ်တတိထဝရိယဆိုင်ပညာနဲ့ကြည့်တတိထဝရိယဆိုင်ပညာနဲ့ကြည့်တတိထဝရိယဆိုင်ဝင်လေဝင်လိုက်ဝင်လေတိလေဆိုတာကလည်းယုတ်တရားနာတိဖြားကလည်းယုတ်တရား
ယောဂီကိုပေါင်းဆက်လိုက်တဲ့အခါမှာလေးလေးကနာတိကြမယ်တိုးဝေထိခာပြတော့ဝဲလာတာယောဂီတွေ့ပါလိမ့်မယ်တိုးနေတာကယုတ်တရားတိုးတာတမန်တိနေလေးကနာရဲ့သဘောပေါ့တိုးနေတာကယုတ်ရဲ့သဘောတိနေတာကနာရဲ့သဘောဒါပေါ့ကြည့်လို့ပါဠိတော့ပဋိစ္စသမုပ္ပါဒနေရပြောမယ်ဆိုရင်ကာယံစပဋိစ္စဖတ္တပိစ္စဥပ္ပစ္စတိကာယဝิญဉဏလို့ပါဠိရတယ်လို့ရှိပါလေဒါပဋိစ္စသမုပ္ပါဒပါဠိတော်ကြီးမှာအဲ့တော့ကာယံစဆိုတာကနှာတိပြားပေါ့နှာခေါင်းကိုအကြီးဖတ္တပင်စဆိုတာလေပေါ့ဗျာအဲ့တော့လေဆိုတာလည်းရုပ်တရားပဲနှာတိပြားကလည်းရုပ်တရားရုပ်နှကုပေါင်းဆက်လိုက်တဲ့အခါမှာရှူလိုက်တဲ့အခါမှာလေးလေးကနှာတိပြားတဲ့တိုးဝိထိခံပြီးတော့ဝင်လာတာရုပ်ကိုတွေ့လိုက်မယ်အဲ့တော့ဝင်လေလေဝင်လာပြီးဆိုတိုးပြီးတော့ဝင်လာတယ်အဲ့ဒါတိုးတာတမန်တိနေယောဂီအဲ့ဒါတိုးတာတမန်တိအောင်ရင်ကြိုးစားပေးဝင်လေလေဝင်လာရင်တိုးတာတမန်တိဝင်လေကုန်သွားရင်ထက်လေလေအစားထုတ်တယ်ထက်လေလေအစားထုတ်ဘယ်လိုထက်လာလဲတိုးပြီးတော့ထက်လာရုပ်ကိုတွေ့လိုက်မယ်အဲတိုးနေတာကရုပ်ဤသဘောတိုးမှန်တိနေတာကနာယသဘောတတိတံဝရိယဆိုင်ပညာနဲ့ကြည့်တိုးနေတာကရုပ်ဤသဘောဝင်လေကုန်တိုးနေတာကရုပ်ဤသဘောတိုးမှန်တိနေတာကနာယသဘောတပံတိုးထွက်တာကရုပ်ရဲ့သဘောတိုးထွက်မှန်တိနေတာကနာယသဘောဒါဖြင့်တတိတံဝရိယဆိုင်ဟုတ်မဟုတ်ကိုပိုင်ညာနဲ့တန်တိတိကတမန်ပတိတဘောကိုတိုင်းညက်နဲ့နေအောင်ကြည့်ဘုန်းကြီးပါဇက်လမ်းမဆုံးနဲ့ဘုန်းကြီးပြောတာလမ်းမဆုံးနဲ့ရှူလိုက်တဲ့ခါမှာလေးလေးကနှာတိပြားနဲ့တိုးမတိုးအရင်အတွက်ခတ်တိုးတယ်ဆိုမှလက်ခံမတိုးလက်ကိုမခံနဲ့ဝင်လေလေးကနှာတိပြားမှတိုးဝိထိခံပြီးတော့ဝင်လာတာယောဂီတွေ့လိမ့်မယ်သိလာလိမ့်မယ်အတိုးနေတာကယုတ်ဤသဘောတိုးမှန်တိနေတာလေးကအနံ့ရဲ့သဘောသတိထားဝရိယဆိုင်တိုးတာကယုတ်ဤသဘောတမန်တိနေတာလေးကနာယသဘောယုတ်သဘောနံသဘောမှတဘာအချမ်းမရှိဘူးမတိုးဘဲတိရမို့တိုးလို့တိတာတိုးတာကအကြောင်းတရားတမန်တိနေတာကအကျိုးတရားဝါတနည်းတိုးနေတဲ့သဘောတရားဓမ္မကဓာတ်ကြီး၄ပါးလို့မင်းကပြောခဲ့ပြီပထဝီတေဇောအပေါဝါယောဆိုတာဓာတ်ကြီး၄ပါးကအကြောင်းတရားအဲ့ဒါပထဝီဆိုတာနာသီးပြမှာဝါယောဆိုတဲ့၄ကတိုးလိုက်လို့ထိဆိုတဲ့သဘောလေးပေါ်ရတယ်။ဒါကြောင့်ဘုရားဟောပါဠိတော်ရဲ့တမာတိတီထောင်တဲ့အခန်းထဲမှာဖုဒနာနီဆိုတယ်လည်းပါတယ်။ခန္ဓာနီဆိုတယ်လည်းပါတယ်။ဧဝံဓမ္မတာနီဆိုတယ်လည်းပါတယ်။ဟုတ်ဘုန်းကြီးတို့ကျေးဇူးဆက်နေတဲ့မဟုတ်ဆိုတော့ဘုရားကြီးကျေးဇူးဆက်တဲ့နီးဒီဖုဒနာနီတဲ့ဖုဒနာဆိုတာတွေ့ထိတာကိုပြောတာ။ဒါကြောင့်တတိထဝရိယဆက်လေးလေးဝင်လာရင်တိုးဝိထိခံပြီးဝင်လာတာရုပ်ကိုတွေ့လိုက်မယ်။ထွက်လေထွက်သွားရင်လည်းပဲတိုးဝိထိခံပြီးထွက်သွားတာယောဂီတွေ့လိုက်မယ်ပရိဒံဝရိယဆိုင်ပညာနဲ့ကြည်ဝင်လေလေဝင်လာလို့တိုးတာတွမှန်တည်နေယောဂီအဖြစ်ကိုသိတာပရိဒတ်ကွက်ပထမတိုးတာတွမှန်တည်ပေါ့ပါဠိတော်ကဘာပြောတယ်သမုဒိယဓမ္မနုပတိဝါရူပသမိန်ဝေရတိသမုဒိယဓမ္မဖြစ်ပေါ်လာသောရူပတမိန်တူးနေတဲ့ယုတ်တရားကလေးအပေါ်၌ဝိဟရတိပဇာနာတိပဇာနာတိပုဂ္ဂံထည့်ပြီးတော့ပြောပြတာပါဠိတော်မူရင်းကတော့ဝိဟရတိပဲပါတယ်ဝိဟရတိနေတယ်တဲ့ဘလို့နေရမလဲဆိုရင်ပဇာနာတိပုဂ္ဂလိထည့်အတိကလေးနဲ့နေပြီပေါ့တူးတာတမန်တိအောင်စောင့်ကြည့်ပေးတူးတာတူးတမန်တိအောင်စောင့်ကြည့်ပေးမမပြန်တပြိတော့စောင့်ကြည့်လိုက်လို့တူးတာတမန်တိတယ်တူးတာတူးတမန်တိတယ်အဘာဖြစ်လဲဗျအေးအေးတိုးတာတမန်တိရင်ပါဠိတော်ကဘာပြောတယ်လဲသမုဒိယဓမ္မနုပတိဝါရူပတမိန်ဝိဟရတိသမုဒိယဓမ္မဖြစ်ပေါ်လာသောရူပတမိန်တိုးနေတဲ့ယုတ်တရားကလေးအပေါ်၌ဝိဟရတိပဇာနာတိအတိကလေးနဲ့နေပြီးသမာတဲ့ဒါဖြင့်တိုးတာတမန်တိရင်ယောဂရမထာသမုဒိယဓမ္မနုပတိဝါဟောသမုဒိယဆိုဖြစ်တာဒါသမုဒိယဓမ္မနုပတိဝါရူပတမိန်ဝိဟရတိဆိုတာကမြန်မာလိုပြောရင်ဖြစ်ပေါ်လာတော့ယုတ်တရားကလေးအပေါ်၌ဝိဟရတိပဇာနာတိအတိကလေးနဲ့နေပစ္စမတိပစ္စမဆိုတာကလေတိုးနေတာဟာယုတ်ရဲ့တဘောတိုးတာတမန်တိနေတာကနာရဲ့တဘောပဲဒါပေမဲ့တိုးတာရယ်တမန်တိတာရယ်တိုးတာရယ်တမန်တိတာရယ်ဓမ္မတဘာအခြားဘာမှမရှိဘူးတိုးနေတာကယုတ်ဤတဘောတမန်တိနေတာလေးကနာရဲ့တဘောယုတ်တော့နန္တို့ဆိုတာကယောဂီတို့ဝိပဿနာအာမထုတ်မိမှာကြိုတိထားရမယ်နဲ့တည်းပဲယုတ်နန္ဆိုတာကတိเสียရရှုเสียရကဖြစ်ပြက်
သတိထားဝရိယဆိုင်ယောဂီတို့တိုးတာတိတာကတိစေရတိုးတာကတိတာကနံတိုးတာကအကြောင်းတိတာကအကျိုးအဲ့ဒီအကြောင်းအကျိုးယုံတဲ့နံဆိုတာကအခုလို့ကမ္မထံတရားအထုတ်တဲ့အချိန်မှာရုပ်ပဲနံပဲအကြောင်းပဲအကျိုးပဲခွဲနေရမှာမဟုတ်တော့ဘူးအဲ့ဒီကြောင်းကျိုးယုံနံဆိုတာကရှုရမယ့်ဟာမဟုတ်သိရမယ့်ဟာဘယ်အချိန်သိရမှာလဲဖေဟာလို့မေးရင်တရားအမထုတ်ခင်ကြိုတင်သိထားမှာတရားအထုတ်တဲ့အချိန်ကျတော့အတူတကတိရကနဲ့တူတကအောင်တိရကအကျိုးသွားပြီးတော့မှမခွဲနဲ့အဲ့လိုစိတ်ထက်ကသွားခွဲနေလို့ရှိရင်ယောဂီတို့ဉာဏ်အောက်ကျတယ်တဲ့ဝိပဿနာကိုတက်မသွားနိုင်တော့ဉာဏ်အောက်ကျတယ်ဒါကြောင့်ကြောင်းကျိုးယုတ်နံဆိုတာကတရားအမထုတ်နေမှာကျွတ်တင်ပြီးတော့နားလဲအောင်တိအောင်လေ့လာထားတဲ့အရာမျိုးတိအောင်ဟောပြောပို့ချပေးရမယ်အရာမျိုးဖြစ်နေပါတယ်တကယ်အလွတ်လွတ်တဲ့အခါကျတော့ပစ္စုပန်နိစ္စယောဓမ္မတထံတထံဝိပဿတိတထထဝိပဿနာရှိမဲ့ယောဂီတွေပစ္စုပန်နိစ္စပစ္စုပန်တဲ့တယ်မှာပေါ်လာတဲ့ဖောက်ပြန်မှုတိုင်းဒါလည်းရင်ပတ္တိရှိမဲ့ရဲ့ဣတိတ္တမထုကြဝိပဿနာဝိပဿနာညီတဲ့ဝိပဿနာဆိုတာဟိတဲ့ပစ္စုပန်တဲ့တယ်မှာပေါ်လာတဲ့ခန္ဓာမှာပဲရှိရတာပါတရိဒာဝရိယဆိုင်ပညာနဲ့ကြည်တရိဒာဝရိယဆိုင်ပညာနဲ့ကြည်လုံးမရှိနဲ့ဗျာမများနဲ့ရှာမရှိနဲ့စန္ဒတွေမစွန်းနဲ့မမန်ကလေးရှုမမန်ကလေးဆိုင်အာတိတ်စိတ်တွေလင်းလန်ထိုင်မိုက်နေတော့ပြင်းပြင်းရှုပြင်းပြင်းဆိုင်အဲဒီလိုမှမဟုတ်ပါနဲ့ဒီလိုပုံမှန်ပါပဲဗျာဆိုရင်မမန်ရှုမမန်ဆိုင်ဒါကိုယ့်ရဲ့ခန္ဓာတိဆောက်ဖို့နဲ့ကိုယ့်ရဲ့ခန္ဓာယနေ့အချိန်ပစ္စုပန်တက်တဲ့အနေထားဘယ်လိုရှိမလဲကိုယ်ကိုယ်တိုင်အသိဆုံးပဲငါမြင်တဲ့စိတ်ကလေးပေါ်လာရင်တခါတည်းပြင်းပြင်းလေးရှူပြင်းပြင်းလေးဆက်ပလိုက်တိဋ္ဌာဝရိယဆိုင်ပညာနဲ့ကြည်လုံးမရှူနဲ့ဗျာမများနဲ့ရှာမရှူနဲ့တသင့်တိုးပြောတော့မယ်တသင့်တိုးပြောတော့မယ်ယောဂီအဲ့တော့ဝင်လေဝင်နိုင်ထွက်လေတိုင်းတိုးဝင်နိုင်တိုးထွက်တိုင်းသိရင်ဘာကျေးဇူးများတယ်လေဖះလို့မေးတူးနေတာကရုပ်ရဲ့သဘောတူမှန်တိနေတာကနာရဲ့သဘောဒါရုပ်သဘောနာသဘောမှာတော့ဘာမှမရှိပါလားဆိုတော့လည်း तू မြင်လာမယ်တူးတာကအကြောင်းတိတာကအကျိုးဩအကြောင်းအကျိုးပါလားဆိုတော့တိကြောင်းကျိုးရုပ်နာကိုပန်းပန်းနဲ့တိတာတဲ့တန်တရားဝစီကိစ္စဆိုတာပေါ်မလာတော့အကြောင်းအကျိုးပေါ်မှာဉာဏ်နဲ့ရှင်းဒါကအကြောင်းအကျိုးပေါ်ဉာဏ်ရှင်းတော့ဝစီကိစ္စတည်တယ်တဲ့အကျိုးတရားပြတဲ့ခန္ဓာပေါ်ဉာဏ်ရောက်နေတော့ဒိဋ္ဌိပြုတ်တယ်တဲ့အကြောင်းတရားပေါ်ဉာဏ်ရှင်းတော့ဝိသေကစားသေးတယ်အကျိုးတရားပေါ်မှာဉာဏ်ရှင်းရင်ဒိဋ္ဌိပြုတ်တယ်ပရိတ္တဝိရသဒီဒိဋ္ဌိဝိသေကစားတွေအတိညာအပွားဉာဏ်နဲ့စင်ကြယ်နိုင်မှသခြင်းအကျိုးကခန္ဓာပေါ်ဉာဏ်ရောက်အောင်အလုပ်တားလို့မှတ်ပါတိဋ္ဌာဝရိယဆိုင်ပညာနဲ့ကြည်လုံးမရှုနဲ့ဗျာမများနဲ့စန္ဒမစွန်းနဲ့ဝင်လေဝင်လိုက်တာဩတိုးဝင်ဝင်လာဆိုတိုးတာတုံမှန်တိနေပြီတောရတုံမှန်တိတာသည်အဖြစ်ကိုတိတာတောရတုံမှန်တိတာသည်အဖြစ်ကိုတိတာပါဠိကဘာပြောသလဲသမုဒိယဓမ္မနုပတိဝါရူပတမေဝိဟရတိသမုဒိယဓမ္မဖြစ်ပေါ်လာတော့ရူပတမေတိုးနေတဲ့ယုတ်တရားကလေးအပေါ်၌ဝိဟရတိပဇာနာတိအတိကလေးနဲ့နေပါစမှာတိုးနေတဲ့ယုတ်ရဲ့သဘောဟာလောရတန်တန်ပေါ်ဟန်တမေကင်းစိတ်နေတယ်ပုံတရံလည်းမရှိတိတဲ့ထဲမှာလည်းပုံတရံမပါဘူးယောက်ျားမိမမဟုတ်ဘူးတိတာဟာတိတဲ့သဘောပဲတိုးနေတာကလည်းယောက်ျားမိမပုဂ္ဂိုလ်တရားမဟုတ်ဘူးရုပ်ရဲ့တဘောဒါကြောင့်မလို့တိုးတာကယုတ်တိတာကနံမတိုးသွားတယ်သတိထားဝရိယဆိုင်တိုးတာကယုတ်တိတာကနံတိုးတာတုံမှန်သိရင်ယောက်ျားတို့ယုတ်နံကိုပန်ပန်နေနေသိတဲ့အတွက်ငါရှူတယ်ငါဆိုင်တယ်ဆိုတဲ့အယူမလာတော့ဘူးအကြောင်းအကျိုးကိုသိတော့ဝစီကိစ္စသိတယ်ယုတ်နံပဲလို့ပန်ပန်နေနေသိတဲ့အတွက်တက္ကာယဒိဋ္ဌိစင်ပါလေယောက်ျားဒိဋ္ဌိဝစီကိစ္စပြုတ်မှသောတာပန်တိမာဖြစ်တဲ့အတွက်ကြောင့်တို့တော်ကောင်းများအထုတ္တိထားပေးပါတရိဒာဝရိယဆိုင်ပညာနဲ့ကြည်တူရကယုတ်တိရကနဲ့ယုတ်နံကိုပန်းပိုင်နေနဲ့ကိုယ်ကပြတိတဲ့အပြင်မှာယုတ်ရဲ့သဘောကတူတာနံရဲ့သဘောကတိတာအဲ့လိုယုတ်သဘောနံသဘောလေးပါတိနေဖို့အရေးကြီးပါအဲ့တော့တူတာတူမှန်တိနေဖြစ်ကိုတိတာပါဠိတော်ကသမုဒိယဓမ္မနုပတိဝါရူပတမေဝိရတိအေးတိုးရတမန်တိဟိဒါအဖြစ်ကိုသိတာဝင်လေလဲကုန်းသွားရင်တိုးဝင်တဲ့ဘောလေးရှိတော့
อ่าไม่ရှိတော့ပါလားလို့သိရင်အပြက်ကိုသိတာတတိထာဝရိယဆိုင်ပညာနဲ့ကြည့်လုံမရှုနဲ့ဗျာမများနဲ့ရှားမရှုနဲ့စန္ဒတွေမစွန်းနဲ့မမှန်ကလေးရှုမမှန်ကလေးရှက်ဝင်လို့ဝင်လို့တို့တာတမန်တီးနေယောဂီအဖြစ်ကိုသိတာသမုဒိယဓမ္မနုပတိဝါရူပတမေဝိရတိသမုဒိယဓမ္မဖြစ်ပေါ်လာတော့ရူပတမေတွန်းနေတဲ့ရုပ်တရားကလေးရုပ်သဘောကလေးအပေါ်၌ဝိဟရတိပဇာနာတိအတိကလေးနဲ့နေပစ္စမတဲ့တိုးရတွမန်တိနေယောဂီအဖြစ်ကိုသိတာချလိုက်တဲ့ရှုလို့လည်းပြီးတော့တိုးဝင်တဲ့သဘောလေးမရှိတော့မရှိတဲ့အခြေအနေတော့အော်တိုးတဲ့သဘောလေးမရှိတော့ပါလားလို့သိရအပြက်ကိုသိတာဝေယဓမ္မနုပတိဝါရူပတမေဝိဟရတိဝေယဓမ္မပြတ်သွားတော့ရူပတမေတွန်းနေတဲ့ယုတ်ကရားလေးအပေါ်၌ဝိဟရတိပဇာနာတိအတိလေးနဲ့နေပစ္စမတဲ့တိုးတာလေးတိနေအောင်ပြီးသေးခွေးတဲ့အဲ့တိုးတဲ့တရားကလေးအချိန်တန်ဘယ်ရောက်သွားလဲဘာဖြစ်သွားလဲဆိုတဲ့တိလမ်းဆုံးပန်းတိုင်ဆောင်ကြည့်ရမယ်လမ်းဆုံးပန်းတိုင်ကတော့ဘာလဲဖြစ်ပြီးရင်ပြတ်တာဖြစ်ပြီးပြတ်တာဟာခန္ဓာရဲ့လမ်းဆုံးပန်းတိုင်ပဲဒါကြောင့်တတိယယောဂီတိုးတာတမန်တိရင်အဖြစ်ကိုသိရချားလိုက်တဲ့အချိန်မှာတိုးဝင်တဲ့ဘောလေးမရှိတော့အဲ့ဒါကိုအော်မရှိတော့ပါလားလို့သိရင်အပြက်ကိုသိတာတတိယဝရိယဆိုင်ဝရဓမ္မနုပတိဝါရူပတမေဝိဟရတိတိုးတာတမန်တိရင်အဖြစ်ကိုသိတာချလိုက်တဲ့အချိန်မှာတိုးဝင်တဲ့ဘောလေးမရှိတော့ဟုတ်တယ်ဝင်လေလက်ကုံသွားရောမရှိဘူးလေအတိုးတဲ့ဘောလေးမရှိတာကိုအော်မရှိတော့ပါလားလို့သိရင်အပြက်ကိုသိတာဖြစ်တာလဲသိဖြစ်တာလဲသိတိထံဝရိယဆိုင်အလွတ်လွတ်တောင်အသေးစိတ်ကျေစုဆက်နေပါလေယောဂီဝိပဿနာဆက်အားထုတ်မဲ့ယောဂီအတွက်မတိမဖြစ်အောင်နားမလဲလဲအောင်ဖြစ်ပြမမြင်မြင်အောင်လို့စွန့်နေတဲ့ကျေစုဆက်ပါလေယောဂီတိုးတာကယုတ်ဤတဘောတိနေလေကနာရတဘောတိုးတာတွမ်းတိနေရင်ယောဂီအဖြစ်ကိုသိတာချလိုက်တဲ့အချိန်မှာတိုးဝင်တဲ့ဘောလေးမရှိတော့ဘူးမရှိတော့မှလားလို့သိရင်ယောဂီအပြက်ကိုသိတာတိုးတာဒီတော့ကအဖြစ်ကိုသိတာချားလိုက်တဲ့အချိန်မှာတိုးဝင်တဲ့ဘောလေးမရှိရင်မရှိတာလေးကိုသိရင်အပြက်ကိုသိတာဒါဖြင့်ဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်တိုးတာလေးပေါ်တော့ကဖြစ်တာတိုးဝင်တဲ့ဘောလေးမရှိတာကပြက်တာသတိထားဝရိယဆိုင်ပညာနဲ့ကြည့်တိုးတာတိလိုက်မရှိတာတိလိုက်တိုးတာတိလိုက်မရှိတာတိလိုက်ဒါလို့သိနေရင်အာနာပါနဟာတမထတက်တက်မဟုတ်တော့ဘူးဝိပဿနာအစဉ်တိရောက်သွားပါလေအဖြစ်ကိုသိတာဒီတမထအပြက်ကိုသိတာဒီဝိပဿနာပါဠိတော်ကဘာပြောတယ်လဲသမုဒိယဓမ္မနုပတိဝါရူပတမေဝိဟရတိဝေယဓမ္မနုပတိဝါဝိရူပတမေဝိဟရတိဝေယသမုဒိယဝေယဓမ္မနုပတိဝါရူပတမေဝိဟရတိဆိုတော့မှဒါဘုရားရှင်ကိုရမြတ်သေချာဟောတာကသမုဒိယဓမ္မဖြစ်ပေါ်လာတဲ့ရူပတမေတွန်းတဲ့ရုပ်တရားကိုသိရင်အဖြစ်ကိုသိတာအဖြစ်ကိုသိတာဒီတမထဝေယဓမ္မဝင်လေကုံသွားလို့မရှိတော့မှလားသိရင်အပြက်ကိုသိတာမို့ဝိပဿနာတမထနဲ့ဝိပဿနာတေးသေးချာချာကိုခွဲပြီးပါလေယောဂီယုံနံကြောင်းကျုပ်ပညာပရမတ်တမထဝိပဿနာတေးချာခွဲနေပါလေယောဂီတတိထာဝရိယဆိုင်ပညာနဲ့ကြည့်ရမ်းရှုမှန်းရှုရမ်းလုံမှန်းလုံအကန်းလုံနဲ့ဘာမှမဖြစ်နိုင်ဘူးဆိုတာကိုယောဂီတို့ဘုန်းကြီးကျေးဇူးဆက်ချင်ပါလေတတိထာဝရိယဆိုင်ပညာနဲ့ကြည့်လုံမရှုနဲ့ဗျာမများနဲ့ရှာမရှိနဲ့မမှန်လေးရှုမမှန်လေးဆက်တို့တာတမန်တည်ရင်အဖြစ်ကိုသိတာဝင်လေးကုံသွားလို့အော်မရှိတော့ပါလားလို့သိရင်အပြက်ကိုသိတာထွက်လေထွက်လာလို့တူးထွက်တာကိုသိရင်အဖြစ်ကိုသိတာထွက်လေလေးနဲ့ကုံသွားတူးထွက်တဲ့ဘောလေးမရှိတော့မရှိတော့ပါလားလို့သိရင်အပြက်ကိုသိတာဒါဝင်လေတစ်ခုမှဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ဝင်လေတိယုံထွက်လေတိယုံတိုးတာတိယုံတိုးထတာတိယုံကတော့တမထအစင်ပဲရှိသေးတယ်ဝိပဿနာအစင်ဆိုတာအပြက်ကိုမြင်လိုက်မှဒါကြောင့်ပါဠိတော်ကတမုရိယဓမ္မနုပတိဝါဝေယဓမ္မနုပတိဝါတမုရိယဝေယဓမ္မနုပတိဝါလို့သုံးပါးသာပြထားပါတယ်အတ္တိထာမှာဒါအဖြစ်ကိုသိတာဒီတမထအပြက်ကိုသိတာဒီဝိပဿနာဝိပဿနာစစ်စစ်ဒီအဖြစ်ကိုအပြက်ကိုနှမျိုးလုံးကိုမြင်ရမှာပါဒါကြောင့်ဘုန်းကြီးပြောတာမယုံပါနဲ့ယောဂီများကိုယ်ပိုင်ဉာဏ်နဲ့လောက်ပါဒိဋ္ဌဓမ္မပတ္တဓမ္မဝိတ္တဓမ္မတိဏ္ဏဝစီကိစ္စအပရပစီဝိတ္တရစ္စပတောတရားဟောပြီးသား
ဒါရဲရဲနဲ့နှလုံးသားပန်းရှင်နေဖြစ်နေဆိုရင်ဖြစ်ပျက်ကိုကိုယ်တိုင်မြင်အောင်လုပ်ပါအဲတူတာတူမှန်သိအဖြစ်ကိုသိတာအဲ့တော့ယောဂီတို့ကိုကမ္မထံဆိုတဲ့နေရာကမ္မထံနှစ်မျိုးပေါ့မူလကမ္မထံနဲ့ဈာတို့ကမ္မထံပေါ့ဒီညာနာတိပြန်ဆိုတာကမူလကမ္မထံနာတိပြန်မှတပါဈာတို့ကမ္မထံရှုပုံရှုနီးရှုဟန်ရှုွက်အသေးစိတ်လေးတွေကတော့ဘုန်းကြီးတို့ဆက်လိုက်ပြီးတော့မှနောက်ရနိုင်မှာကျေးဇူးဆက်တော့မှာဖြစ်ပါတယ်ပိန်နေတိတ်ပံဟုဓာတိတ်တန်ရွှေမေတန်ညံ့မိပြုပဲတဲ့အခုတော့ယောဂီတို့နာတိပြာမူလကမ္မထံလို့ခေါ်ပါတယ်မူလကမ္မထံဆိုမူလကမ္မဌာနမူလအခြေခံကြဆုံးကမ္မဝိပဿနာအလုပ်ဌာနဆိုတာနေရာမြန်မာလိုပြောရရင်ဝိပဿနာအထွတ်သောယောဂီအခြေခံအကြဆုံးသောနေရာသည်အာနာပါနာပဲဒါကြောင့်သူကမူလကမ္မထံလို့ပါဠိတက်နဲ့ဒီလိုသုံးရပါတယ်မူလကမ္မထံလို့ပါဠိတက်နဲ့တုံးတယ်။မြန်မာလိုပြောရင်ဝိမတ္တနာအာထုတ်တော်အလွတ်လွတ်တော်ယောဂီများဤအခြေခံအကျဆုံးသောနေရာ။အဲ့ဒါကိုမူလကမ္မထံလို့ခေါ်တယ်။ဘယ်နေရာလဲတရားဆိုအာနာပါနာပေါ့အခုသင်ပေးနေအာနာပါနာ။ဒါအာနာပါနာနာတိပြဖြစ်သည့်ယုံနာဓမ္မဖြစ်ပျက်သည့်မူလကမ္မထံလို့သာမှန်။အဲ့ဒါမူလကမ္မထံရဲ့ဖြစ်ပျက်ကိုသာအရေးဆုံးရအောင်ကြိုးစား။မူလကမ္မထံရဲ့ဖြစ်ပျက်ကလေးနောကျလာပြီဆိုရင်ဇာတုကမ္မထံနဲ့မူလကမ္မထံရဲ့ဇာတုကမ္မထံရဲ့ဖြစ်ပျက်နဲ့မူလကမ္မထံရဲ့ဖြစ်ပျက်တွဲဆက်ပြီးရှုရင်းနဲ့ဝိပဿနုပက္ခဉာဏ်ဖြစ်ပုံကိုဒါနဲ့ပြန်ကြရင်ဘုန်းကြီးကျေးဇူးဆက်ပေးပါမယ်။တတိဌာဝရိယဆိုင်ပညာနဲ့ကြည်တတိဌာဝရိယဆိုင်ပညာနဲ့ကြည်အဲလိုရှုနေရင်ကတနည်းကလှုပ်ကနေပေါ်သွားရင်လှုပ်ကနေပေါ်တာကဖြစ်တာ။အဲ့တဘောလေးအခုပေါ်ပြီအခုမရှိတာကပြက်တာ။ဒါကစက်ကနေပေါ်သွားဆိုစက်ကနေပေါ်တာကဖြစ်တာ။အဲ့တဘောလေးမရှိတာကပြက်တာ။ရစ်ကနေပေါ်တာရစ်ကနေပေါ်တာကဖြစ်တာအဲ့တဘောလေးမရှိတာကပြက်တာရှင်ကနေပေါ်တာရှင်ကနေပေါ်တာကဖြစ်တာအဲ့တဘောလေးမရှိတာကပြက်တာနာတိဖြားမှတပါခန္ဓာကိုခြေဆုံးခေါင်းဆုံးစံပြားခြေပြားလက်ပြားအရေချက်ကိုခြံလက်ကျန်တဲ့နေရာမှန်တယ်များဓာတုကမ္မထံလို့သာမှန်ယောဂရဘုရခန္ဓာကိုယ်ကပေါ်လာတဲ့ဖောက်ပြန်မှုမှန်တယ်များအကုန်အရှုကံနေကြည့်ပဲဒါကြောင့်မို့နာတိပြားထိတိယုံနံဓမ္မဖြစ်ပျက်ကမူလကမ္မထံခြေဆုံးကောင်းဆုံးတွေးလေလက်ပတ်မှုရှိတဲ့အစုကာယရှိသည်မြမုတ်ချအနှက်ဖောက်ပြန်မှုသဘောတရားမှန်သည်များကဓာတုကမ္မထံမူလကမ္မထံနဲ့ဓာတုကမ္မထံဒါကြောင့်ဒရိဋ္ဌဝရိယဆိုင်ဓာတုကမ္မထံလှုပ်ကနေပေါ်တာကဖြစ်တာအဲ့ဒါဘောလို့မရှိတာကပြက်တာစက်ကနေပေါ်တာကဖြစ်တာအဲ့ဒါဘောလို့မရှိတာကပြက်တာဒရိဋ္ဌဝရိယဆိုင်ပြဉ္ဉာဏ်နဲ့ကြည့်လုံးမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့မမှန်လေးရှုမမန်လေးရှာတူတာလေးတိလိုက်မရှိတာလေးတိလိုက်တူတာလေးတိလိုက်မရှိတာလေးတိလိုက်အဲ့လိုတိနေရင်ကနေတနည်းကစကနေရကနေမောကနေပြိုင်လဲလှည့်ကြည့်ပါသတိထားဝရိယဆိုင်ဒီညာနဲ့ကြည့်စကနေဆိုတာကတိဋ္ဌာဝရိယဆိုင်ပြညာနဲ့ကြည့်